Thank you.
alamé lau chile de chata. Nya dado iria popie. Sechen dado lo tai bi. Shinomya boga hocha ramu geti. Nya desa dama de dinamia gu. Nale nanai chabasi. Nare dale ti chabasi. Tira dale chinja chuku. Wamya ato bi iwa ikanda nebe ariya bogotu bogomye turaga yedena asijiri pija basi lo tesa dhamma pi jesus sami ma meda adita meda wanana pi shiuzwa meda polo apale. Do alang da mi ban ni ko mon na ma su ro mi ro nya khanda nya ya vipatana alok chu sa ma yut kwa mya a thut de akha vipatana sit sit phit chin de so yin asukan taya a paw ma pinyan ne paramat ko cha cha nan na kwa kwa pya pya na le po ma lou la lo la. Kajau paramat mati wamasi wile mapinai ne. Pinyane paramat kwa kwa pia pia mati lo. O paramat sura dava lalu. Mimbiya bada sakane. Nale tishi tajien. Masi bu soyele. Tura kano wipatana sese. Mapinai lo wu lo. Jadi nama surat yaya titi caca misuro mukere lo mayamen no. Tapi yang juga bagai ku wibatna sisi pipo suye paramat ku pai nain nain tibo melula. Oh paramat ku pai nain nain tibo suye dadi penya dadi paramat sure kueca wibat tungtan nain boleh melula lola. Tapi yang terbiro ngere alu lagere. Pinyai wondak seyaji usan sheng yibe de, dedi biok alo be de ya sura, tekong na ari sao be ya, dawiro kurai na kupan ni yara, di muro li do re ma yara re, muri dong sue ni be, sao gri ga sui ni ra, ara sui ni be me, tere ma tamu pian lo me yana ni yara na do yara na ni di ga mi ai pa re, ara na tek do ma lo chai le chai ga po non na di. Toto senari itu kan, nanti hobi om aku guru itu kan, tapi Yesus mianu no, ane uzodi tara, kayak di sahur lain mama mian yang syasang kue so, tu lemben negara kainah shalom mian, mian ada kerja punya, hawan ni dah sahur hawan itu bilai de, ke mau tahu juga, ati sih aman, pantilai do so, guru ya doar, ya doar ada, utai ya pantilai, ya bisu ya. Semiaru sitong sun dia lumen no dia no. Era lumen. Semiaru lulai dek kaya. Semiaru arisali pak bido esau le ji bido ma. Oh takon lau kali dekar kemarin ati binya biye me. Arisau kudu bido abe makan nyaju. Saja bapa sabu susang sambil biya ju nak. Hobi no, dia ambil alul alul nak jual saja. Hobi lah no, kalau digar sejap apa? Digar aku ye alung ada gar kemari bawa tizi jin, mizi jin, tasi jin, tizi jin dek sanda. Kalau tibu tabu sural aku ada nama tim hobi ne, sinomnya Buddha ye alur aja. Pria tina nyinyo to pati pati. Tapi pati pati seman to kemetan saya po. Biro abid mago lili nenne inja pochan nain to abid mago maga tika po. Erhari ku jiwe biro mago ta biro warren to ngalom ta asimiyaru utwe sura tida ta ka pun bide ta yasa kan po. Puman suye ta lau ta chain ta chain ta chain si iwe ta yasa kan po na. Agu warren to ngalom mo ta lau na chain na chain na chain si pun bide sura. Yogi ni dalam Yesus miara, semiaru tak dika uti birama sahaya pira. Hobi no? Kalau semiaru galah le, orang cabi biolum hobi neli. Dagego ko licia me licin kuengu caca nana syaburo lure.
ညာအလုံးလုံးလို့ရမယ့်နေရာမျိုးတွေကိုရွေးချယ်စစ်စစ်ပြီးတော့မှတရင်တုံတပ်ဖို့လိုတဲ့နေရာကောင်းကိုရွေးချယ်တတ်ဖို့လိုတယ်ပတိရူပဒေတာဝါတ္တသိအရေးကြီးတာဗျအဲ့တော့မိမိအတွက်အောင်မြင်စေနိုင်တဲ့နေရာဒေတာမျိုးကိုရွေးချယ်ပြီးနေမှသာလျှင် အောင်မြင်ခြင်းတိုးတက်ခြင်းမိမိရဲ့အစွမ်းအစတွေကိုလောကီအတွက်အလုံးလုံးခြင်းနဲ့အလုံးလုံးခြင်းနဲ့စန္ဒတွေဘယ်လိုပဲရှိရှိမိမိချင်းကပ်တဲ့ဒေတာကပဋိရူပမဟုတ်ရင်အောင်မြင်မှုမရနိုင်ဘူးမိမိရဲ့အစွမ်းအစတွေကိုထုတ်ပြလို့မရနိုင်ဘူးဒါကြောင့်မလို့ကိုယ့်ရဲ့အစွမ်းအစတွေကိုထုတ်ပြလို့ရနိုင်တဲ့နေရာမျိုးတွေမှာချင်းကပ်ပြီးရွေးချယ်ပြီးနေထိုင်တတ်ဖို့လိုပါတယ်ကောင်းပြီအဲကြတော့
ရှင် မျိုးလို့ဆိုတော့ ဒါ ဟို ယောဂီ တွေ အတွက် ကတော့ တောတုစနာ မဟုတ်တဲ့ အတွက် ကြောင့် မပြောပြမယ် အရှင် များတို့ တပည့်တော် တို့ ကြတော့ ဒါ တိ ကို တိ ထား ရမယ် အဲ အဲ့ဒီလို သဘော တရား လေး တွေ ကို ခုန ဒီ ဒေဒီ ပြုတ် အလုပ်ပေး တရား ဆိုတဲ့ အဲ့ ထဲ မှာ အကုန် လုံး ဆရာ ကြီး က ထည့် ပြီး ရေး ပြ ပေး ထား တယ် တော်တော် ကောင်း ပါ တော်တော် ကောင်း ပါ တယ် ကဲ ကောင်း ပြီ ထား လိုက် တော့ အဲ့တော့ တို့ အား လုံး တော်တော် ကောင်း တော့ မှတ် ထား ပါ အဲ့တော့ ပညာ နဲ့ ပရမတ် ကို ကြကြနနန ကွဲ မှ ဝိပဿနာ စစ်စစ် ဖြစ် မယ် ဆိုတော့ အဲ့တော့ ပညာ က ဒါ ဟို ပါဠိ တော် မှာ ကြတော့ ပညာ 6 မျိုး 8 မျိုး ပြ တယ် ဒါ ဘုန်းကြီးတို့ တနေ့ လည်း ဟော ခဲ့ ပြီ အခြေခံ အပြည့် ပညာ 2 မျိုး မှာ မနေ့ လည်း ဟော ထား တယ် နံပါတ် 1 က အဝိဇ္ဇမာနာ ပညာ နံပါတ် 2 က ဝိဇ္ဇမာနာ ပညာ အဲ့တော့ အဝိဇ္ဇမာနာ နဲ့ ပညာ နဲ့ ပတ်သက် တာ လေး တွေ ဘုန်းကြီး အများကြီး မရှင်းလား ရှင်းခဲ့လား ကိုင်း တနေ့ ဝိဇ္ဇမာနာ ပညာ နဲ့ ပတ်သက် တာ လေး နည်း သွားချ ဆို နော် ဝိဇ္ဇမာနာ ပညာ ဆိုတာ က သူ က မြန်မာ လို့ ပြော ရင် အရှိ တရား အပေါ် တိုက် သူ အရှိ တရား နော် သူ အရှိ တရား အပေါ် တိုက် နား လဲ လွယ် အောင် ခေါ် ဝေါ် သမုတ် ထား တာ ကို ဝိဇ္ဇမာနာ ပညာ လို့ ခေါ် တယ် ဟုတ် ပြီ နော် ဟို အဝိဇ္ဇမာနာ ပညာ ဆိုတာ က မရှိ တရား အပေါ် တိုက် သူ က မရှိ လဲ မရှိ ဘူး မရှိ ဘူး မရှိ ဘဲ နဲ့ သူ က လောက နဲ့ ပြော ဆို ဆက်ဆံ နဲ့ အခါ မှာ အစင်ပြေ ချော မွေ နိုင် ပါ စေ ခြင်း အကျိုး ငါ ပေါ့ လောက သင်္ကန် တိနာ သိဒ္ဓတ္ထာ တဲ့ ပါဠိ တော် ရ ဒါ သမုဒ္ဓိ သစ္စာ 8 ချက် ရဲ့ နံပါတ် 8 ခု မြောက် က ဒါ လောက သင်္ကန် တိနာ သိဒ္ဓတ္ထာ လောက နဲ့ ပြော ဆို ဆက်ဆံ နဲ့ နေရာ မှာ အစင်ပြေ ချော မွေ နိုင် ပါ စေ ခြင်း အကျိုး ငါ ခေါ် ဝေါ် သမုတ် ထား တာ သူ က ရှိ တော့ မရှိ ဘူး ဒါပေမဲ့ तू ရှိ တာ ဘယ် တော့ လဲ အခေါ် ရှိ တကယ် ရှိ လား အခေါ် ရှိ အခေါ်ယုံမြရှိတာကသမုဒ္ဒိသစ္စာတကယ်ရှိတာကပရမတ္ထသစ္စာဟောသစ္စာနှစ်မျိုးခေါ်ယုံပြောယုံမြမှန်တဲ့သစ္စာကသမုဒ္ဒိသစ္စာအမှန်တကယ်ကိုရှိနေတာကပရမတ္ထသစ္စာသစ္စာဘယ်နှမျိုးလဲဒါကြောင့်အခေါ်ရှိနေတကယ်ရှိဒါကြောင့်ခေါ်ယုံပြောယုံမြပဲရှိတယ်တကယ်မရှိတာကိုအဝိဇ္ဇမာနာပညာ တကယ်ရှိတဲ့တရားကိုနားလည်လွယ်အောင်ဆိုပြီးတော့မှသမုတ်ထားတဲ့ပညာကိုတော့ဝိဇ္ဇမာနာပညာအဲ့ဒါကဘာတွေလဲအဝိဇ္ဇမာနာပညာဆိုယောဂီတို့ရှင်းပြပေးထားတယ်လေငါတို့ရောက်ကြမိတ်မှာပုဂ္ဂိုလ်တ္တဝါကလေးလူကြီးအသက်လေးပြခေါင်းခါချေလက်မောင်ဖြူမနေမဝအမိနာမအားလုံးဟုတ်ပြီနော်အဲ့အဲ့ဒါဒီအားလုံးကအဝိဇ္ဇမာနာပညာတွေ အာယောစုတို့ဘာလို့များတို့အကျော်တို့အပုတ်ကောင်းတို့ဒါတွေအားလုံးကပါလေအဝိဇ္ဇမာနာပညာဟုတ်ပြီဒါကဝိဇ္ဇမာနာပညာဆိုတာဘယ်ဟာကိုပြောတာလဲဗျာခန္ဓာ၅ပါးဗါတယ်လေအချင်းချင်းလိုက်တော့အဲယုံနဲ့နံနဲ့အဲ့တော့အချင်းချင်းလိုက်တာယုံနဲ့နံဆိုတာယုတ်ဆိုတာကဖောက်ပြန်တတ်တဲ့သဘောယုတ်ဆိုတာဘာလဲဟဲ့ဥမာစကြပါလို့ခန္ဓာကိုယ်ထဲမှာ လေအောင်တရားသွားလေးပါးသောဣရိယာပုတ်မှာပဲဖြစ်ဖြစ်ပေါ့ဗျာအဲဒီတရားထိုင်တဲ့အချိန်မှရေလို့မဟုတ်ပါဘူးတွားရင်လာရင်စားရင်တောက်ရင်နိုင်ငံရေးတာရေးသမီးရေးစီးဝါးရေးနိုင်ငံရေးလူမှုရေးတွေစောင့်ရနေတဲ့အချိန်နိုင်ငံတာဝန်ခန္ဓာတာဝန်ထမ်းဆောင်နေတဲ့အချိန်မှလည်းပဲခန္ဓာကိုယ်ထဲမှာအကြောင်းတိုက်ဆိုင်တိုက်ဆိုင်သလိုပူကနဲ့ဤကနဲ့လုတ်ကနဲ့ညင်ကနဲ့တောက်နဲ့တင်းကနဲ့တဲ့သ
ปอไลอะล่ะบ่ผิดตาแลเฮ้ฮอดๆบ่ผิดตาแล
อะดาติจามัตตออะดาดาผ่องเปลี่ยนน่ะเวดาဖြင့်อ้องเห็นอ้องนี่แหละตบอกะเลกะปรมัตต์มัตตะเนาะอ้องเห็นอ้องนี่แหละตบอกะเลกะอะดาโหเฮ้อ้องน่ะฮะเมนแลหมกูงาแลหมกูยောက်จาเมมะปกโกตัตตวะกะเลลุจิอัตตะเลปะหมกูเนาะเอริอ้องนี่ล่ะฮะยุทธยาลูกอ้องน่ะฮะยุทธยาเฮ้ลูก ยุคสุเรนัมมะลีตัดไปไล่ตากะปัญญายุคสุเรสกะลงกะบ่าတော့အဲ့တော့အောင့်နာတဲ့သဘောကလေးကပရမတ်အောင့်နေတဲ့သဘောလေးကယုတ်လွတ်နာမည်တက်လိုက်တာကအဲ့တော့ယုတ်ကလေးဘုန်းကြီးကရှုတဲ့အခါကျတော့ပညာကိုရှုရမှာလားပရမတ်ကိုရှုရမှာလားအဲ့ဒါကိုအာယုတ်ကိုရှုယုတ်ကိုရှုဆိုတော့မှအဲ့ဒါကို တို့ကောင်းတို့ကမွန်တို့ကမြန်မာလူပြန်တဲ့အခါကျတော့ဗျာဟိုပါဠိတက်နဲ့ပြောတော့ရုပ်လို့ပြောတာကိုမြန်မာလူပြန်တဲ့အခါကျတော့ဒါဖောက်ပြန်တာတဲ့ဗါတယ်လဲဖောက်ပြန်တာအဲ့တော့အောက်နာလေးပေါ်လာဩဒါဖောက်ပြန်တာပါလားအဲ့တော့ဖောက်ပြန်တာပါလားလို့ပဲတိတိနာရာလေးပဲတိတိအောက်နာလေးပဲတိတိပူရာလေးပဲတိတိပေါ့အဲ့ဒါလေးကိုသိပြီးတော့မှအော် ဖောက်ပြန်တာပါလားလို့တိနေရင်အဲ့ဒါအဖြစ်ကိုတိနေတာတနည်းပြောရင်ဟိုရုပ်ကိုရုပ်မှန်နာမ်ကိုနာမ်တိနေတာမဟုတ်တကားကျဲဥလာဘူးကြီးတဲ့ရုပ်ရှုလို့ရုပ်တွေ့နေရင်တမထားတဲ့ဟောဗါတယ်လဲဟုတ်တယ်စကလုံးကအပြည့်ပြောမှာနော်ဗါတယ်လဲရုပ်ရှုလို့ရုပ်တွေ့နေတဲ့ရင်တမထားအဲ့ဒါဘာပြောလဲဆိုရင် အောင်းငနဲ့ပေါ်လာလို့အော်ဒါဖောက်ပြန်တာပါလားလို့တိလိုက်ရတာဖောက်ပြန်တာပါလားလို့တိလိုက်တဲ့အတိတိတမထဒါကိုပြောတာဟုတ်ပြီနော်အဲ့တော့ချင်းငနဲ့ပေါ်လာလို့အော်ဒါဖောက်ပြန်တာပါလားလို့ဆုံးပြရင်ဘာတော့အာမှတ်တာကိုကဒီအလုတ်ကိုလုပ်မယ်ဆိုရင်ဒီအလုတ်ရဲ့အခြေခံကိုစัจ္ဇနဏနားလေ ဝိစ္စာစရဏတမ္ပန်နောနတ်စွာဘုရားကတိပြီးမှအလုံးလောက်ပါဆိုတာဒါကိုပြောတာတချို့ကလုံတာလုံနေတာဗျဘယ်ဟာပရမတ်မမသိဘယ်ဟာပညာမမသိပညာပရမတ်ကောကောပြပြမသိရင်တမထဝိပဿနာလည်းမကိုရရအောင်ဘောပါပြီနော်အဲအဲ့ကြတော့ယောဂီဘုန်းကြီးတို့ကအဲ့တော့ဒါလှုပ်ကနေပေါ်သွားတယ်ဩဒါဖောက်ပြန်တာပါလားဖောက်ပြန်တာပါလားလို့တိလိုက်တာဒီတမထ ဒါပေမဲ့လှုပ်သွားတဲ့သဘောလေးကအထယ်လားသဘောလေးလားသဘောမြတ်တတ်တတ်မလို့ပရမတ်သဘောမြတ်တတ်တတ်မလို့အာဒါပြင်ယောဂီတို့ဘုံဘုံတို့ရဲ့ခန္ဓာကိုယ်ကမှအေးတဲ့သဘောလေးပေါ်လာရင်လဲပရမတ်နားတဲ့သဘောလေးပေါ်လာရင်လဲခြင်းတဲ့သဘောလေးပေါ်လာရင်လဲလှုပ်တဲ့သဘောလေးပေါ်လာရင်လဲခန္ဓာကမှစိတ်နဲ့ယေကနဲ့မှာကနဲ့ဖြတ်ကနဲ့ပေါ်လာတာလေးအဲ့ဒါဘာလေးတွေတော့ရရပြောဘာလေးတွေတော့ မှတ်တာနော်အဲ့ဒီပရမတ်ကလေးတွေကိုယောဂီတွေကနာမည်လေးတက်လိုက်တဲ့အခါကျတော့ဘာလို့တက်လိုက်လဲယောဘာလို့တက်လိုက်လဲယောဘာဖြစ်လို့ယုတ်လို့နာမည်တက်ပေးလိုက်တာလဲမြင်တော့ဖောက်ပြန်လို့ပြောပါလေဟဲ့ဒါဖြင့်အောင်းမနေပေါ်လာတာဘာဖြစ်တာတော့နာတာလေးပေါ်လာရင်ခြင်တာလေးပေါ်လာရင် ဒါပေမဲ့ပုံမြတ်ကစက္ကနဒီနေ့ကယက္ခဏဟိုနေ့ကမှောက်ကနေဒီနေ့ကဖြတ်ကနေပေါ်လာတာမှန်တယ်များအဲ့ဒါဘာဖြစ်တာလဲအဲဖောက်ပြန်လာတာမှန်တယ်များဘာတရားလဲယုတ်တရားအဲ့ဒီယုတ်တီအထယ်ယုတ်လားသဘောယုတ်လားဟောဒါပေမဲ့ယုတ်ဆိုတာကာယပဲယုတ်ဆိုတာဘာလဲကာယဆိုတာယုတ်ရဲ့ကိုယ်တည်းလေယုတ်ရဲ့ကိုယ်တည်းဆိုတာကာယပဲစကလုံးအဖြစ်နဲ့ကွဲတာဒါဒီယုတ်ဒါဒီကာယဒီပြောနေတာဟုတ
အဲ့တော့ဖောက်ပြန်လာတဲ့သဘောလေးကသဘောကာယဘာကာယလဲခေါင်းခါချီလက်ကအထဲကာယဖောက်ပြန်လာတာလေးကသဘောကာယအထဲကာယသည်ပညာသဘောကာယသည်ပရမံဟောဒါဖြင့်သူတော်ကောင်းတို့မှတ်မယ်ဖောက်ပြန်လာတဲ့သဘောကလေးတွေကပရမံအဲ့ဒါကိုမင်းလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးกายะเว้ยตะนี้ပြောရင်ยุบเว้ยဟိအဲ့လိုနာမည်လေးတက်ပေးလိုက်တာကဘာတော့ပညာဘာပညာလည်းမြေတော့ဝိဇ္ဇမာနာပ
pinya pyo ba pinya ado yok ko yok be nan ko nan be lo nan me tat pi da ba atwet le lu mi yin takkaya ditthi kwa bo ba kwa bo ha da mni ya le pon yin ma pyo la pyo ka la takkaya ditthi pyo pho twet ha da di yok da di wirana da di sait da di dhamma lo tadibiran taya 4 ba asyukan taya kaya nubatana tadibadan wirana nubatana tadibadan saita nubatana tadibadan dhamma nubatana tadibadan me kaya be sait be wirana be dhamma be lo a lo ami nama li di tat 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 pe ni de adhika yiwe chak ka badu pyo pho lo ba tadibadan pyo pho Yoko yoma nango nama wuri nago wuri nama seko seima asyugango asyugam mama mama di bene yaula asyugam mahe tahe suye tausa atai udusin tepa wakara sayaga pasaga pahapio ni pioni apoya popoli ne beluwe pio pio yogi do komono ye emye magaro naye nanare oda paupian de luma tumati tausa atai nanare be Ita mama ito hamatin nam ito ada. Kalama be. Ito mi ada. Ita in lama be. Hubelahe. Tujang nita mama nito hamatin nito mi ada. Oda ngam hubala. Ngam hubala lu tigu suru se. Pesakali ni tikai lu miyau. Pesakali ni apoyang piori lu miyau. Dalam sisi sasa. Ho nidarama. Dalam sisi sasa. Lila dararama. Yogiru yi. Kalinya nalai. Meda, oda, papian nawa lalu, oda nese bian bilu, dulu liti ni no, dulu sobian nai no, tekaya titi tu tapo, takale ali ichi kong kong ne, tapi tik kong kemak, tapi binya ne tik a kong ne, tik bilu mak, ali ichi nyagi lu ta kemak, sesu ne tedan takula, ali ichi lu ta mak. มอบเนี่ยเตยสกั้นวินเนาะฮอดุงก็จ่าไล่ตาเว้ยพี่รอลิก็ยอกเปี่ยวเจียเปี่ยวอสินหลอกก็รอลิจောက်ปยาดิเออเจียเปี่ยวเนี่ยจောက်ปยาก็รอลิบาฮ้อนี่ฮ้อนี่เนี่ยอําเลอสอนเนี่ยยอกคาลินะสปลิงก็คานาดาดาเว้ยล่ะเนาะอําเลอเลจิลุบตาลุก็เลยออดาผ่องเปลี่ยนน่ะบาล่ะออดาเนิเสร็จก็บาล่ะตีกูไม่ตีกูยาตะคาลิตรีดาไล่ลุ Kanaga sega nisei kalau miyi lo pungi taru kore, no? Kau kai le nisei biami melabu, ameli pelinga kau kai dah pamer jodoh ini apa tu ala, punya sami dah la, la gumi, tu ini tu la, tu ini aja la, lu kusuk gumi, hmm? Oda kanasi lo nisei dah bala, nisei deh lo kudu melau, amano yogi lo timpi deh sura. Adilu kana bo nyayau sejina. Yogi ruga wibatna tu, payas si ma aku lu indri na, tekane, malu masyawa thai ni ma lu tina. Mau bu yogi ru ye, wibatna ya tebor teya guga di wititi patati di wibatna. Wititi atudu abya-abya to nyamnya patati shumaya iti datama tujang wibatna wibatna mi i ye. Wibatna aku nyamah lu piang ye, Tudo amin lo pada piala. Pali lo biar orang wibatna. Nyamalu piala itu tudo amin. Pali lo biar orang nyamalu piala itu. Bebo ma tudo amin le. Ada tak? Kongli kai lah ya. Mertama apa yang ada kongkai mudi kongkai lagi tak? Baiknya baiknya lagi tak? Kanai kanai lagi tak? Taka yati yuati keliti kuiti Homlahi Taka yati yuati ma taka Tapuma abhi anti ni de ati nyo Taka utaya ati wipatana ati lo Tua pyo lo meyau Nana manti de au manti de Cinci manti Naya nara lu pyo ra Aung ya aung na lu pyo ra Cinci na lu pyo ra Ayah sekali Ayah dama le dulu bat nung nung ni ramo gula Kata abhi yogi lo ma taka dia Ano tudo amin suka ka Nara awak nak cina kita kira di pola de kacau sih. Orang orang, lu kenapa orang orang? Pau biang dah lu tidak ati. Dah
ยะเตยวาระมาดีอติမျိုးติနိုင်มามะล่ะถ้าเจ้ามะรู้ตัวราบ่พ้าวเปลี่ยนเดลุติได้อติหาตัมมันอติล่ะทุโดอติล่ะดีได้ตะสินเนี่ยล่ะดีได้ตะสินบ่รู้เนี่ยมะแล้วสุดแล้วถ้าเจ้าอ๋อกองนี้เนี่ยไก่ล่ะเห็นไส้เปลี่ยนบีพ้าวเปลี่ยนบีลุติไล่ตากะตมถะอติไส้เปลี่ยนบีลุติไล่ตากะวิปัตตนาอติ ในเสร็จเปลี่ยนไปแล้วตีไล่ตากะวิปัตตนาอสีในเสร็จเปลี่ยนไปแล้วตีไล่ตากะวิปัตตนาชิวาลีเตแต้งဝင်ตัวมาเปียชิงอ์ရှင်ลาเยอืออะตะต้อภิกขุอิภิกขุวิหริยะตัมปะสานะกาลิอะยังวะอะมากะอนุตตะตะนิตัมมะสัญญะตกมาตะต้อตะติชิติภิกขุวิกองไก่ไก่มันตีไล่ตากะตะติในเสร็จเปลี่ยนไปแล้วส่งแผ่ไล่ตากะปัญญา ในเสร็จเปลี่ยนไปแล้วสมญาไล่ตากะคาลินาตวาระนามันติไล่ตากะตติอะนี่ค้านนาได้จ้ะในเสร็จเปลี่ยนไปแล้วสมญาไล่ตากะปัญญาตตินะปัญญาตติติตมถะปัญญานี้วิปัตตนาถ้าภิกษุถ้าก็ตะเฉยสีละตะไบไหนตั้วหลุดล่ะเอ้อน่ะกูตมถะน่ะวิปัตตนาตตินะปัญญากูตะไบไหนตั้วหลุดแต่นี้หมด ยุกานัตถานีเนี่ยบานีดังนั้นอ่องๆมานานๆมันจริงๆมันตีดากะตะดีตะกะผ่องเปลี่ยนเด้หลุตีไล่ดากะแลตะดีไส้กุไส้เป้เวรณาเวรณาเว้ยกยกเป้หลุตีไล่ดากะตะดีอ้ออะร่อยกสู่ได้เนี่ยมาปาลิตะเนี่ยเปาะรอยกเมียนมาหลุปี้เปลี่ยนสว่าเปาะไล่ดอกผ่องเปลี่ยนดา อ๋อถ้าผ่องเปลี่ยนดาบาละหรือตีดายกชุโลยกตุยดาเด้เปียหอบล่ะเอ้ไส้เนี่ยเปียอ๋อถ้านาเยนาไส้กะลีบาละอ้องเยอ้องไส้กะลีบาละจีเยจีนไส้กะลีบาละอะลุไส้กะลีเนี่ยต้วยล้อตีดาอะไส้เนี่ยต้วยล้อตีดาละตะดีหอบพี่เนาะเวทนาเนี่ยเปียเห็นแล้วเว้ยอ๋อนาราอ้องนาจินนาลีพอละอ๋อถ้าทุกขเวทนาบาละ ทุกขเวทนาบาละลุติไล่ตากะแลตติตติสุยินบาโรตมถะตติสุยินมาแล้วเฮ้ชิงก็ชิงล่ะอะจ่ารออะนี่มาเวทนาลิยะเปียงแลณีบงโตตุยไปแล้วมาเอ้ไม่ถูกบาล่ะอ๋อเปียงแลณีล่ะบาล่ะลุสงแยกแจ่ฉะไหนอะราบาโรวิปัตตนาตะนี้ปัญญาบาแล้วเฮ้ตะจ่าตติติตมถะปัญญาดิวิปัตตนาตบอบ่บาล่ะเฮ้นอกตะกะตะใหญ่เนี่ยเว้ย อ๋อตําเนี่ยอ๋อนาสิกลิไม่ရှိတော့ပါလားอ๋อနာတော့ငါစက်ကလက်ဆိုနာစိကလေးပေါ်တယ်ပေါ်ပြီးတော့ငါအခုပြတ်သွားတယ်အချာကြီးနဲ့อ๋อနာစိကလေးမရှိတော့ပါလားနာစိတ်မှန်တိလိုက်တာကတတိမရှိတာလေးကိုဆုံးမဲ့ချက်ချလိုက်တာကပညာတတိနဲ့ပညာဟုတ်ပါလားနောက်တစ်ချက်ကအောင့်နေတာကတတိအောင့်နေမှာပေါ့ဟုတ်ပြီလားအဲ့ဒီအောင့်နေတာလေးကိုကြည့်ပြီးတော့မှာอ๋อဒါအောင့်နာအောင့်မှန်တိနေတာကတတိ อ่านิเสสเปลี่ยนไปโลสมัจจะฉะนี่ดากะปัญญาตติเนี่ยตติติตมถะปัญญาดิวิปัตตนาถ้าพี่ดิอ่องนี่ดาเนี่ยอเทลาตบอลีล่ะตบอลีไม่รู้ปัญญัตล่ะปรมัตล่ะถ้าพี่อ่องนี่เดตบอลีกะปรมัตอะนี่พอมาอ่องนานี่พอมานี่นามะลีดิตัดไล่တော့อ๋อดายกลุตมัดเห็นแลปัญญา อ๋อนาสิกลีบาลาลุตมัตตาแลปัญญาอมีนามัตตัดไล่ตะเนาะอ๋อดาทุกขเวทนาบาลาลุนามัตตัดไปสมญะไล่ตาแลปัญญาถ้าพี่ยินขันธ์5บาสุดะสกะลงโตสิทธิ์สุดะสกะลงเวทนาสุดะสกะลงยุคสุดะสกะลงนี่อาลุมาบาโตปัญญาบาปัญญะแลมิรอเวสมานะปัญญา ไอ้สกะลงตู้เยปิยาติยาปอยาผิดเตขันนากระกะผ่องเปลี่ยนลาเดตบอขันนาเดกะมีเห็นมีเนตบอกะเลติปรมัตต์อ๋อมีเห็นมีเนตบอเลกะอะห่ากูมีนไส้หลุดไปไล่ตากะปัญญาเอ้ปัญญาเนี่ยปรมัตต์อะหลุอะหลุอะหลุจ้าเห็นจ้าเดตบอเลกะปรมัตต์จ้าไส้หลุนำแมตไล่ตากะหอบพี่เนาะ อติชัมมัตตายอมปัญญะเนี่ยปรมัตต์ปรมัตต์มติว่าไม่ใช่วิแล้วไม่ผิดไหนเนี่ยเนี่ยอ้าวโตอ่ะ
ဘာလာလာဖြစ်ပြည့်ရှုဘာလာလာဖြစ်ပြည့်ရှုတာပြောနေတာဗျယောဂီကပညာပရမကမကွယ်ဘူးဟောဘယ်ဟာသမထမှန်းလည်းမသိဘယ်ဟာဥပဒနာမှန်းမသိဘူးအိုးဘာလာလာဖြစ်ပြည့်ရှုဖြစ်ပြည့်ဖြစ်ပြည့်မစစ်ရရလို့ခန္ဓာရရားနေတာလည်းရားနေဘာလဲဖြစ်ပြည့်ဖြစ်ပြည့်ဆရာကဖြစ်ပြည့်ရှုဆိုလို့ဒါဖြစ်ပြည့်တွေလိုက်ပြီးတော့ရှုနေတာတကယ်မြင်တာတော့မဟုတ်ဘူးဆရာကဒီတိုင်းရှုဆိုလည်းလိုက်ရှုနေတာဘယ်လိုဖြစ်ပြီးဘယ်လိုပြတ်သွားလဲသူမသိဘူးသူသိတာကရားတာကိုသိတယ်အဲ့ဒီအပေါ်မှာပဲသူကရားတာကိုကြည့်ပြီးတော့မှဖြစ်ပြဲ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 စာအန်လို့အန်နေတာဟမ်အဲ့ဒါစာအန်လို့အန်တာဆိုတော့ကိုကရားတာကလည်းပို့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 ပြီးတော့ရားလာတယ်သူကလည်းဖြစ်ပြဲဖြစ်ပြဲသူစိတ်တိုင်းထင်တာကဖြစ်ပြဲရှိရည်ရားတာကတက်တာသွားမယ်လို့အောင်းမိန်တာမဟုတ်ဘူးရားတာကပို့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 ရားလာတဲ့အခါကျတော့ဖြစ်ပြည့်ရှုနေရင်နဲ့ရားရားလာတဲ့အခါကျတော့ကြာတော့စိတ်မချဖြစ်ပြပါဆိုဒီဖြစ်ပြက်ကိုပါဇက်ကသာလုံးနဲ့တပန့်တကယ်မမြင်မနဲ့ဟုတ်မမြင်မနဲ့အဲ့ဒါစိတ်ကူးရင်ဝိပဿနာတဲ့ဘာဝိပဿနာရဲ့လဲအဲ့ဒါဖြစ်ပြည့်ဖြစ်ပြည့်လုံးနေရင်နဲ့ဟောကြာတဲ့အခါကျတော့စိတ်ကဖြစ်ပြက်လက်ကကုတ်ရဲ့စိတ်ကလက်ကအဲအဲ့ဒါညားတာသွားတာပဲဟမ်အဲ့ဒါဘာကြောင့်လဲတကယ်ဖြစ်ပျက်ကိုပိုင်ပိုင်နိုင်နိုင်မြင်လို့လားမမြင်လို့လားမမြင်လို့ဗျာဒါကြောင့်မလို့ယောဂီလို့ရေးဩအောက်ရင်အောက်နာလေးပေါ်လာတာဩဒါဖောက်ပြန်တာပဲတတိဟုတ်ပြီနော်အဲ့တော့အောက်နေတဲ့သဘောလေးကပညာလားပရမတ်လားအဲ့ဒါအောက်နေတဲ့သဘောလေးကပရမတ်အဲ့ဒါဒါယုံလို့နာမည်တက်လိုက်တာကအောက်နေတဲ့သဘောလေးကအောက်စိတ်လို့နာမည်တက်လိုက်တာကအောက်နေတဲ့သဘောလေးကဒုက္ခဝရဏလို့နာမည်တက်လိုက်တာကပညာနဲ့ပရမတ်ကွဲပလားအဲကွဲပြီဆိုရင်တို့ကအဲ့လိုဩဒါဝေဒနာပဲပဲတိတိဩဒါယုတ်လို့ပဲတိတိဩဒါအောင့်စိတ်ကလေးပါလားလို့ပဲတိတိအဲ့ဒီအတ္တိဟာမှန်သောအတ္တိအဲ့ဒီမှန်တဲ့အတ္တိရဲ့ကျေးဇူးကဘာလဲသက္ကာယဒိဋ္ဌိစင်လေဘာဒိဋ္ဌိစင်နဂိုတော့ကယုတ်လို့လည်းမတိဘူးဟာစိတ်လို့လည်းမသိဘူးဝေဒနာလို့လည်းမသိဘူးအဲ့ဒီမသိတဲ့အတွဲကြောင့်မလို့ငါနာတယ်ငါအောင့်တယ်ငါကျင်တယ်ငါကြိုက်တယ်လို့တွားယူလိုက်တာအယူမှန်လားအယူမှားလားအဲ့ဒီမှားသွားတဲ့အယူမှားသွားတဲ့ဒိဋ္ဌိကဘာဒိဋ္ဌိမနေ့ကတက္ကရာနဲ့ဒိဋ္ဌိနဲ့ကပ်ပုံဖြုတ်ပုံတခြားပြောခဲ့ပြီနော်အဲမတ်တာတာတက္ကရာဒိဋ္ဌိဒါပြင်ယောဂီတို့ဘုန်းကြီးတို့မှာအာအရှုကံအရှုဉာဏ်နဲ့သင်ပေးတဲ့ကာယဝေဒနာစိတ်ဆိုတဲ့ဟာတွေကအလကားဖြစ်သလားမဖြစ်ဘူးဒါသင်ကိုသင်ရမှာဗျသင်ကိုသင်ရမှာဗျဒါကြောင့်မလို့ကိုရှုမဲ့အရှုကံတရားကိုဘာမှမသိပဲနဲ့တော့ဘလို့နည်းနဲ့မှဒိဋ္ဌိကအတိညာဉ်နဲ့မကွာနိုင်ဘူးဒိဋ္ဌိအတိညာဉ်နဲ့ကွာဖို့ကိုရှုမဲ့အရှုကံတရားရဲ့သဘောကိုတော့ပိုင်ပိုင်နိုင်နိုင်သိတာဘုံမလို့လားပြီးတော့ရတာအောင်တာနာတာထုံတာကျင်တာကြိုက်တာမြင်တာကြားတာစသည့်အဖြစ်ဘယ်စိတ်ဘယ်ယုတ်ဘယ်ဝေဒနာဘယ်ဓမ္မပေါ်ပေါ်အလိုလိုပေါ်လာတာလားအကြောင်းတရားကြောင့်အကြောင်းတရားကိုရှာလိုက်တော့ယောဂီတို့ဘုရားတို့ခန္ဓာကိုယ်ရမဓာတ်ကြီးဘယ်နှပါပထဝီတေဇောဓာတ်ကြီးဘယ်နှပါရေရေလေးမီပေါ့ဗျာအဲ့ဒီဓာတ်ကြီးလေးပါမြေဆိုတဲ့သဘောတရားကမာမှုပြောမှုသဘောတွေမရှိဘူးလားဩအာဘောဆိုတာရေဆိုတဲ့သဘောကယိုစီးဖွဲ့စည်းတဲ့သဘောတွေမရှိဘူးလားဩဝါယောဆိုတာတိုးဝေလှုပ်ရှားတဲ့သဘောလေးတွေမရှိဘူးလားဟာပြီးတဲ့အခါကျတော့ပူတဲ့အေးတဲ့နွေးတဲ့သဘောလေးတွေခန္ဓာထဲမှာမရှိဘူးလားဓာတ်ကြီးဘယ်နှပါသတ္တရောမဟာဘူတာအညာမညာအညာမညာပြစီတော့ကြည့်လိုက်သတ္တရောမဟာဘူတာသဟသတ္တတတိလိုက်သဟသတ္တသတ္တရောဟောပြီးတော့ကမဟာဘူတာနေတရာပစ္စည်းကိုတွားကြည့်လိုက်ဒါတွေမရှိလားရှိသလားဟေပဋ္ဌာန်းကိုပြန်ကြည့်လိုက်အဲ့တော့ဒီသတ္တရောမဟာဘူတာဒီမဟာဘုဒ္ဓကြီးလေးပါမူရင်းခန္ဓာကိုယ်ရက်ကအကြောင်းတရားအဖြစ်နဲ့ကျေးဇူးပြုသွားမယ်ဓာတ်ကြီးလေးပါပေါ့အဲ့ဒီဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေးထိခတ်နေတာကအကြောင်းဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေးထိကနေတာကအကြောင်းเนาะအဲ့ဒီဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေးထိခတ်ခြင်းဆိုတဲ့အကြောင်းတရားကြောင့်ခန္ဓာကိုယ်မှာခန္ဓာရမှာလေးရားတဲ့သဘောလေးတွေ
ောင့်တဲ့သဘောလေးတွေနားတဲ့သဘောလေးတွေကျင်းတဲ့သဘောလေးတွေပူတဲ့သဘောလေးတွေဒါတွေကိုစကလုံးအပြင်ချုပ်လိုက်မယ်ဆိုရင်ဖောက်ပြန်တဲ့သဘောလေးတွေပါတဘောအဲ့ဒါမြင်ဒီဖောက်ပြန်တဲ့သဘောလေးတွေကအလွတ်လွတ်ဖြစ်လာတာလားအကြောင်းတရားကြောင့်အဲ့ဒါမြင်ဓာတ်ကြီးလေးပါးကအကျောင်းဒါကြောင့်စကလုံးအပြည့်ပြောမယ်ဓာတ်ကြီးလေးပါးတစ်ခုနဲ့တစ်ခုတိုးဝေးထိကနေတာကအကျောင်းဖောက်ပြန်လာတဲ့သဘောလေးကဓာတ်ကြီးလေးပါးတစ်ခုနဲ့တစ်ခုတိုးဝေးထိကနေတာကဖောက်ပြန်လာတဲ့သဘောလေးကဝေါ်ဒါပြင်းနာရာအောင်လားအလွတ်လွတ်ပေါ်လာလားအကျောင်းကျူလားဟောပြန်မှုလေးတွေပေါ်လာတာဘလို့ပေါ်လာတာလဲရရပြောပြန်ပြောပါအောင်ဟောဒါအကြောင်းအကျိုးပဲလို့ပိုင်ပိုင်နဲ့နဲ့သိတာတော့အကြောင်းတရားပေါ်ဉာဏ်ရှင်းတော့ဘသူသေးတော့ဟာအကျိုးတရားဖြစ်တဲ့ဖောက်ပြန်တာပဲလို့သိလိုက်တော့ဘသူပြောအကြောင်းတရားပေါ်ဉာဏ်ရှင်းတော့ဘာသေးအကျိုးတရားဖြစ်တဲ့ဖောက်ပြန်တယ်ပဲတီတီဩဒါစိတ်ပလာလို့ပဲတီတီဩဒါဝေဒနာပါလာလို့ပဲတီတီဟောတီးလိုက်တယ်ဆိုရင်ဘယ်သူပြုတ်တာပါလဲဒါဒါကြောင့်မလို့အကြောင်းကျွတ်နဲ့ဝေဖန်ပြရင်အကြောင်းတရားပေါ်ဉာဏ်ရှင်တော့ဝိသိကိစ္စသေးတယ်အကျိုးတရားဖောက်ပြန်တာကိုတီးလိုက်တော့ဒိဋ္ဌိပြုတ်တယ်ဒါကြောင့်အကြောင်းတရားပေါ်ဉာဏ်ရှင်တော့ပါတယ်အကျိုးတရားပေါ်ဉာဏ်ရှင်တော့ဘာပြောအကျောင်းတရားပေါ်ဉာဏ်ရှင်တော့ဘာသိအကျိုးတရားပေါ်ဉာဏ်ရှင်တော့ဘာပြောဒါကြောင့်မလို့အကျောင်းအကျိုးကိုပိုင်ပိုင်နိုင်နိုင်နားလည်ရင်ဒိဋ္ဌိနဲ့ဝိသကိစ္စပြုတ်တယ်အသိဉာဏ်နဲ့ကွာတယ်ဒါကြောင့်မြတ်စွာဘုရားကတရားအမထုတ်ခင်မှာကျောင်းကျူးပြီးတဲ့ညာဆရာကမရရအောင်သင်ပေးရမယ်ရှင်းလိုက်ဒါကြောင့်အောင့်နာပေါ်လာရင်လည်းအကြောင်းကျူးနာရာပေါ်လာရင်လည်းဒါပြည့်ရင်အဲ့ဒီအကြောင်းအကျိုးဆိုတာကရှုဆရာလားတိဆရာလားလို့မြင်ခဲ့ရင်တိဆရာရှုဆရာလားတိဆရာလားဟိုလက်တွေအားထုတ်တဲ့အချိန်ကြာမှသွားပြီးတော့မှအကြောင်းအကျိုးအကြောင်းအကျိုးပါအလိုတော့တော့မှစပြန်တယ်လို့လက်တွေ့အချိန်မှာတော့တော့မှမစင်ကြဘူးအဲ့အကြောင်းအကျိုးဆိုတာတရားအမထုတ်ခင်ကတည်းကအခုလို့ပွဲမဝင်ခင်ပြင်ကကျင်းပါဆိုတဲ့အတိုင်းဩဘယ်ဓမ္မလေးပေါ်လာပေါ်လာဘယ်စိတ်ဘယ်ရုပ်ဘယ်ဝေဒနာဘယ်အရှုခံပေါ်လာပေါ်လာဟေးအလိုလိုပေါ်လာလားအကြောင်းအကျိုးအဲ့လိုအကြောင်းအကျိုးပဲလို့ပိုင်ပိုင်နိုင်နိုင်သိစီတိလိုက်လို့ရှိရင်ဘာကြောင့်အောင့်နာလဲဘာကြောင့်နာတာလဲဘာကြောင့်မြင်တာလဲဘာကြောင့်ကြားတာလဲဘာကြောင့်ရှူတာလဲဘာကြောင့်ရှိုက်တာလဲဆိုတဲ့ဘာကြောင့်ဆိုတဲ့တန်တရာလာစရာလို့မလားဒါကြောင့်ဩအကြောင်းဓမ္မကြောင့်အကျိုးဓမ္မပေါ်တာပဲလို့ပိုင်ပိုင်နိုင်နိုင်သူတော်ကောင်းတို့နားလည်သိထားတဲ့အတွက်အကြောင်းကျုပ်ပေါ်ဉာဏ်ရှင်တော့ဘသူသေးတော့မှတ်တာအရှင်များတို့ဘယ်တော့မှလက်မလွတ်နဲ့ဗျာအလုတ်တင်တရားဟောမယ်ဆိုဒါကိုဘယ်တော့မှလက်မလွတ်နဲ့ဗျာအဲ့ဒါကြောင့်ပြောတာအရှုခံနဲ့အရှုဉာဏ်ဟာတာမန်တရားလားအလွန်အရေးကြီးတဲ့တရားဟမ်ဒီလိုတွေတွားရမှာဒါအရှုခံအရှုဉာဏ်ကိုတခြားသင်ရတယ်မြတ်စွာဘုရားကလည်းလမ်းညွှန်မှုပြထားတယ်နာမရူပပြိစ္ဆေကကျမ်းမှာအိမိနာပဏဉာဏ်နဲ့တမနာကတော့ဝိပဿနာအင်းမနပနာညာနေနာအညာသုံးညာနဲ့ပြည့်စုံရမယ်တစ်ကြောင်းကျိုးတည်တဲ့ညာဒါကြောင့်အကျောင်းဒီပရိသအကျိုးဒီပေါင်းလိုက်တော့ပရိသဒါဖြင့်ဖောက်ပြန်မှုအကျောင်းပြုလိုက်တဲ့ဓာတ်ကြီး၄ပါးကလည်းအပြင်မှာလားခန္ဓာထဲမှာလားအဲ့ဒီပတဝီတေဇောအဘောဝါယောဓာတ်ကြီး၄ပါးကိုကပုဂ္ဂိုလ်တတ္တဝါလားခန္ဓာလားဒါယုတ်ခန္ဓာပေါ့။ဘာခန္ဓာလဲ။ဒါဖြင့် तू ကလည်းခန္ဓာပဲနော်။ဒါဖြင့် तू ကအကြောင်းခန္ဓာ။ तू ကဘာလဲ။ပူကနေဤကနေတုတ်ကနေညင်ကနေတောက်နေတင်းကနေပေါ်သွားတဲ့ဖောက်ပြန်တာလေးတွေကအကျိုးခန္ဓာ။ဟော။ဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေးထိကနေတာက။အိုးဖောက်ပြန်မှုလေးတွေပေါ်လာတာက။ဟော။အကြောင်းကလည်းခန္ဓာ။အကျိုးကလည်းခန္ဓာ။
ပြန်ပြောအောင်သိစာဟုတ်တာအဲ့ဒါကိုခန္ဓာပတိစ္စသမုပ္ပါဆိုတာအဲ့ဒါဟုတ်တော့လားရှင်းရှင်းလားအဲ့တော့ခန္ဓာလို့သိတော့တက္ကရာတိတိစင်တယ်အကြောင်းအကျိုးလို့မြန်မာလို့သိလိုက်တော့ဝေစိကိစ္စဖေးတယ်ဗျာအဲ့ဒါမှတ်ထားဗျာဒါကြောင့်မလို့တော်ကောင်းလို့အကြောင်းအကျိုးဆိုတာသိရမယ်တရားဒါချင်းသိရမှာလဲတရားအမထုတ်ခင်ကြိုသိထားရမှာဟုတ်ပြီနော် လက်တွေ့တရားအထုတဲ့အချိန်မှာအော်ဒကြိလေးဘက်ကအကြောင်းဖောက်ပြန်တာကအကျိုးဒကြိလေးဘက်ကအကျိုးဖောက်ပြန်တာကအကျိုးအာယုံဒါရကအကျိုးစိတ်ကလေးကအကျိုးအဲ့လိုသွားပြီးတော့လက်တွေ့တရားအထုမှာစာပြန်တယ်လို့လိုက်ပြီးလုပ်နေရေတခါကျွယ်ဥလာဘူးလို့ရေခင်ဗျားတို့အဲ့ဒါညံအောက်ကြသွားပြီတဲ့ကြောင်းကျူးတီးတဲ့ညံအစင်ဟာတမထအစင်ဟောကြောင်းကျူးတီးတဲ့အစင်ကဘာအစင် နောက်တကယုံနံတည်တဲ့အစင်ကလည်းတမထအစင်ယုံနံတည်တဲ့အစင်ကလည်းတမထအစင်စိတ်ကိုစိတ်ပဲဝေဒနာကိုဝေဒနာပဲရုပ်ကိုရုပ်ပဲလို့အဲ့လိုယောဂီတို့ကိုကွယ်ကွယ်ပြားပြားတိအောင်တေချာပေးရတဲ့ခန္ဓာဒါကြောင့်မလို့ယုံနံတည်တဲ့ဉာဏ်ဘာလဲရေအာဒါကြောင့်မလို့ယုံနံဆိုတာကလည်းရှုစရာလားသိစရာလား အဲအဲ့ဒါဆရာကြီးဥကြည်ရဲ့သစ္စာဒီပကဆရာကြီးဥကြည်ရဲ့တိစရာနဲ့ရှုစရာဆိုတဲ့စာအုပ်လေးဝယ်ဖတ်ကြည့်ဒိဋ္ဌိဒိဋ္ဌမတ္တံဆိုတဲ့စာအုပ်လေးတွေအာတိတ်ကောင်းတာဒိဋ္ဌိဒိဋ္ဌမစသည်အဲ့ဒီစာအုပ်လေးဒါဆရာကြီးသစ္စာဒီပကဆရာကြီးဥကြည်ရဲ့စာအုပ်တွေဆိုလိုချင်တာကဒီစာပေတွေကြာကြာနာနာလေ့လာပြီးတော့အဲ့ဒါကစာပေတွေကနေပြီးတော့မှ ခန္ဓာကိုအလုတ်လုတ်ကြည့်လိုက်တဲ့အခါကျတော့အော်တေဟုတ်ပါလားတေမှန်ပါလားဆိုတော့ပရိယတိရဲ့အထောက်ပံ့နေဆရာကြီးဥကြည်ကလည်းပရိယတိနဲ့အညီရေးတာဆိုတော့တိတ်ကောင်းတာဗျာအရှင်များတို့ကြတော့ဒီစက်ပြီးဟောသွားမဲ့ပုဂ္ဂိုလ်များအတွက်ကိုတရားအားထုတ်တဲ့အခါမှာပရိယတိနဲ့ညီအားထုတ်ခြင်းတဲ့ယောဂီများအတွက်ကိုအလွန်မတန်ကျေးဇူးကြီးမားစေတဲ့အထောက်ပံ့ပစ္စည်းတွေဒါမှတ်ထားပါအဲ့တော့ เดติสสาติกะโหดีอภเวจุสราแลอะตะปะหันตงงานน่ะมาสิบาเลอะอะดิชวยตะกงเนี่ยเต็ดๆมาอะดิมาชาจีไล่หินอะมาติสสาติกะอภเวจุสราสิเลยอะดิมาวินชาจีไล่อะมาสาอุสสาเลยเนี่ยยาจีย่าไหนแม้ดาหมดตะชาสาอุสสายนี่มาแลสิไหนมาเลทีเปียวโหลงเงินๆตรงก็တော့อะอุทัดแลย้ายไม่ทีมาเลอะลมดันตําโมจีมาเลสาเปิหมดลุอะแล้วอะชิเมียรู้ดูดูก็ดีฮอนี่เปียวนี่ตะคู่แลเดกาอะดาโกอะทอบปั่นผิดสิแม้สาเปิบะลุสาเปิမျိုးกูพะยะแม้สราก็อะสา ဒါကအထောက်ပံ့ဖြစ်စေမဲ့စာပေဘလို့စာပေမျိုးကိုဖတ်ရမယ်ဆိုတာကအစားအရှင်ပြတော်အကုန်သိပြီလားတော်ရုံးလို့ရှောက်ပြောဒါပြောနေတာပဲမဟုတ်လားဟုတ်လားအကုန်သိပြီးနေတာပဲဒါချက်ချက်နန်းနန်းသိပြီးလားဒီအခြေခံကောင်းတွေကိုရမှာအစကောင်းမှာအနောက်သေးကြကိုကပရိယတ်တိနဲ့အညီချက်ချက်နန်းနန်းပရိယတ်ပြိပကောချက်ချက်နန်းနန်းလုံမထားရင်သူများကိုသွားပြောရင်ကိုကခေယောင်လုပ်ရင် တပည့်တွေကလည်းဟိုဆက်ဆက်တိဆက်ဆက်လို့ရင်တပည့်တွေကလည်းဟိုဆက်ဆက်တိဆက်ဆက်ဖြစ်မှာပဲဟုတ်မလားဟဲ့ဒါကြောင့်မလို့ယထာကောင်းတွေကြီးကသိအရေးကြီးတာဘာသာရေးခေါင်းဆောင်တွေကမ္မထမ်းဆရာတွေကသိအရေးကြီးတာကိုပါဇက်ကထွက်လိုက်တဲ့စကလုံးဟာပရိယတ်တိနဲ့ညီညွတ်ဖို့သိလိုတယ်ဒါကြောင့်မလို့ဟိုလူဆိုတာကတော့အရှင်များရခင်ရဆိုမျိုးမေယံဟင်ကောင်းပဲဖယားဟုတ်လားမဟုတ်လားမသိဘူးရမ်းပြောင်းပြ
ပဲညောက်ပါပဲအဲ့တော့အရှင်မြတ်တို့ကလည်းအဲ့ဒီညောက်ပေးတာကြီးကိုသွားตายာနေရင်တော့အဲ့ဒီအမားပေါင်းကလေးကဖြစ်လာမှာပဲနောက်ဆုံးကြတော့အနဲ့ထင်ရမယ့်နေရာမှာပစိန်နဲ့ပေါက်ပြီးတော့မှယုံရောက်၊ဂတ်ရောက်ပြီးတော့ဝိနည်းဆရာရောက်ပြဿနာတွေရှင်းအောင်မပြီးနိုင်ပြဿနာတွေရောက်ဟုတ်ကဲ့လားရေအဲ့ဒါအစမကောင်းခဲ့လို့မလွန်လန်းအပ်တဲ့အလွန်အကျွံစကလုံးတွေကိုတုံ့နှုံလိုက်လို့ပရိယတိကျွမ်းကျင်တဲ့ပုဂ္ဂိုလ်ကဒီစကလုံးငါဒီ3-1မ3-1ငါ3လို့အမှန်အငါနဲ့တန်မတန်သိတယ်ဗျဘောမဗလာရေဟာတချို့ဆိုဘယ်လောက်တိကျလာဆိုတောတာပံပေါ်ထွန်းရေးတာအကြီးကြီးပါလားဟေး
ยูยูลงจากสามมายูยูนี่ตัวจากสามมาอาเกมยารุคนนี้จะตัวระบันปีเสียไหมฮะแต่อามากันเย็บอะไรพยายามจะตัดเลยฮะพยายามเอามาเมลากันเมื่อไงจะไทยนี่เนี่ยตัวระบันตีองลงไปเมลุพยายามเอาไอ้ลมเดียวพยายามลมเดียวละมาเปลี่ยนตัวระบันตีเจ้านีลังกองกูแบบนี้สอบยาปีละเมื่อไงจะไทยเนี่ยงานตัวระบันปีเสียไหมลุ ญาสวาบยาเราอัลลุบยารามะบูดารามญาสวาบยามาอินทรียะปรปริยติญญะอาตยานุตยานญะอินทรียะปรปริยติญญะสุรากะตุยะอินทรีอนุอะยะอาตยานุตยะสุรากะตุยะกิเลสะอทุอปาญะอเนอเนเนอทุอปาเนกิเลสะอทุอปาตุยะสยะตุยะลักขณะตุติเบสยะชิเดเบกัมมะทานะสาติอาภิ အဲ့လိုတိနိုင်တဲ့ဉာဏ်မျိုးအော်သူတော့ဉာဏ်လို့လည်းဉာဏ်လက်တဲ့ဉာဏ်ရဲ့အိန္ဒြိယပရောပရိယတိညာအာတယနုတယညာဩကိလေသာပါတယ်ထူတယ်အလတ်စားအာတယနုတယဒီညာနှစ်ခုကိုချိန်ပြီးတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတိမြင်တော်မူပြီးတော့မှအချိန်မလွန်ခင်မြန်မြန်ဆန်ဆန်ဂျေစုပြုပေးတယ်ဟုတ်ပါလား ဒါတော့မြတ်စွာဘုရားမင်းငါတိုင်နဲ့သောတာပန်တီအောင်ငါဟောပေးမယ်ကွာလို့အဲ့လိုပြောပြီးဟောတာမဟုတ်ဘူးခုခေတ်ကအဲ့လိုပြောပြီးဟောတာညတို့လာခဲ့ခေါင်းရည်တွေသောတာပန်တီစီရမယ်ဟာဟာတို့ယောဂီတွေကလည်းဟာတိတ်ကြိုက်ဒါမျိုးတိတ်ကြိုက်အလွန်ကြိုက်ရှင်များတို့တက်တက်လုံးမတုံးနဲ့ဗျာဘာတော့မှမတုံးနဲ့ဗျာတိတ်ကြောက်စရာကောင်းတာခဏအဲ့ဒီလိုရေပေါ်စီးပြီးပုံမှာပဲလိုက်နေကြတယ် พยาเราไอ้สัตว์นี่ไม่เปล่าเข้ามาล่ะฮะแล้วแกตะไคเนี่ยเนี่ยหอบิ่บแม่ลุบิ่บตาพยาเนี่ยตาเนี่ยเนาะอะตะปิญญุตตะญานเนาะก็อานาใต้แม่ดูลุขอเลยล่ะมาดูตะปิญญุตตะญานเนี่ยดูอานาใต้เนาะมาโหพุทธะสกุลนครยาไปแล้วญัสวาพยาเราถามอยู่ไม่ต้องมุเนาะกะอกุขิกะอะไรไม่ต้องนี่ล่ะฮะพี่รอสาธิไปรอหาตะสมุจิก็เอกตวกะปอทุยีอ้า 6ดองจောက်ล่ะพี่เอกตวกะปอทุ่งเยเอกตวกะปอทุ่งเยเด้เอกตวกะก็ว่าพระตัสสุตสุป่วนมาไอ้ญัสสวาพระตัดต่อเตชาชี้เส้นมาเว้ปอท้นน่ะเนี่ยเอกตวกะถ้าเราอมายิปอดามุ่นะป้าปอล่ะเล่ไว้อย่างเตยอย่างฮอดล่ะเอ้อน่ะกูเปียเอกตวกะปอทุ่งเยอ่าถ่าดิตะชู่จะละมหาตวกะปอทุ่งเยตะชู่จะละมหาตอดาบันผิดเยฮ่า สกลุงนี่อ่ะจี้ล่ะหิล่ะหิโลพญาได้ตาได้ฮะโกเนี่ยตันตะลาไม่ตันตะลาแล้วไม่ติดเอริหลูอลนอจุนนี่ผิดกุนโนนอกซ้องจ้ะတော့วินิเสยญาติตะกุนกันน่ะบ่อารมณ์ตัวบ่าวเลยล่ะหิบาเพิ่นโนอาชิเมียรุก็นอกตะบี้ดิปาล่ะลุบดอกอาชิเมียรุก็เสียผิดเสียผิดหิดาดิอเมรันตริตาบะดอมมาตะบี้ดิอะปอมาลุนลุนจุนๆสกาดิไม่ต้องมีสีเนี่ยพ่อๆเนี่ยเจตุษิมกุสรพญาจิอ่ะ ဒီတရားကိုရှင်မြောက်လက်နာနေရယောဂီတွေလက်နာနေရအရှင်မြောက်တော့တော်ရင်လုံးနာနေရတာဟုတ်တယ်နော်ဆရာပြားကြီးကသူဘလို့ကျင့်ခဲ့ပါတယ်ဘလို့အားထုတ်ပါတယ်ကိုယ်တည်းမှာဘလောက်အောင်းခဲ့ပါတယ်ခင်ဗျားတို့ကိုတိုင်နေတဲ့သောတာပန်တရားဟောပေးနေတာအဲ့လိုများတုံးမှုသလားတခါမှမဟုတ်ဆရာပြားကြီးအဲ့လိုမတုံးဘူးမဟာစီဆရာပြားကြီးအဲ့လိုတခါမတုံးဘူးဝေဘူးဆရာပြားကြီးတို့ဆွန်းလုံးဆရာပြားကြီးတို့သူတော်ကောင်
ne be yait ta lo na me kwa ma tat ne ho ma lai be do ma pokku yin mu wa ra go ma tai kha ya au pokku to u ti ya go na me thuk pyo bi so yin a ri pokku ye ti la tamari pinya a ri pokku ye chi chu pwe ya san pu sa ya gung pyu sa ya le sa sa ya myat no sa ya tan bo tha sa ya go chi myaw bi pyo me so yin a ri pokku ye na me go tat bi pyo ba ရှင်းမလားရေအဲ့ဒီပုဂ္ဂိုလ်ရဲ့အားနဲ့ချက်ကိုပြောတော့မယ်ဆိုဘယ်တော့မှနာမည်တက်ပြီးတော့မှမပြောပါနဲ့အမှန်အမှန်ကိုပဲချိန်ထိုးပေးပါရှင်းလားဘယ်တော့မှပြင်ပေါ်မှာပုဂ္ဂိုလ်ရဲ့တိုက်ခိုက်တဲ့စကားမျိုးကမ္မထာချင်းတိုက်ခိုက်တဲ့စကားမျိုးရိတ်တာချင်းတိုက်ခိုက်တဲ့စကားမျိုးဌာနချင်းတိုက်ခိုက်တဲ့စကားမျိုးဘယ်တော့မှပြင်ပေါ်မှာမသုံးမိကြပါစေခင်ဗျာခံစားမှုကိုဦးစားမပေးပါ ယောဂီရဲ့ဓမ္မအတိညာရရှိရေးကိုသာလျှင်ဦးစားပေးပါဒါအရေးမကြီးလားအရေးကြီးလား
Kali putus ya, putus dong. Kansa mu gua usah bicara. Kansa aja gua usah bicara. Mama hok dari tua tak tak kalah dek aja lah. Mama tika dari gua tak tika. Tuh apa berlari? Amma amma gua baca cinta. Dah jauh tua kau nu ye. Cangju ti deh nyah suraga. Siu zia lah, ti zia lah. Cangju suraga le, ti zia. Yun nyah suraga le, ti zia. Oh, siu zia ga, pi pi. Siu zia ga. ဒါကြောင့်ရှုစရာကဖြစ်ပြဒါကြောင့်တိစရာနဲ့ရှုစရာပြောပါလေအဲ့တော့အဲ့လိုကွဲကွဲပြားပြားတိလိုက်တော့အော်အခုပဲကြည့်လေအဲကျင်းကျင်းနဲ့တဘောလေးအဲ့ဖောက်ပြန်နေတဲ့တဘောလေးကဗရမအဲ့ဒါကိုရုပ်ပဲဟိစိတ်ပဲဟိဝေဒနာပဲဟိလို့နာမည်တက်လိုက်တာကပညာအဲ့လိုတိစရာကိုဘာလို့လဲတိသွားတာ ရှင်းနော်တိပြီးလို့ရှိရင်ပရမတ်ရဲ့သဘောလေးကိုအသာလေးစောင့်ကြည့်လိုက်ပရမတ်ရဲ့သဘောလေးအသာလေးစောင့်ကြည့်လိုက်တော့နာရာပဲပြည့်ပြည့်အောင့်နာပဲပြည့်ပြည့်ကျင်နာပဲပေါ့ပေါ့ဘယ်လိုဖောက်ပြန်မှုလေးပဲပေါ့ပေါ့ပရမတ်ရဲ့သဘောကတော့မဖောက်မပြန်မှန်ကန်တိမှတ်ဂုံတကပရမတ်ခေါ်ဒါဖြင့်ဖြစ်ပြီးပြောင်းလဲနေတာဟာပရမတ်ရဲ့ဘာမှတ်ထားနော် ဖြစ်ပြပြောင်းလဲနေတဲ့သဘောဒီဘယ်လိုရမှာလဲအဲ့တော့ကိုကပရမတ်လို့တော့သိသွားပြီ။အော်အောက်နာလေးကပရမတ်နာရာလေးကပရမတ်ကျင်နာလေးကပရမတ်ပရမတ်လို့သိရင်အလောက်ကလေးသိနေတာတမထအတိပဲရှိသေးတယ်။ဟုတ်ပြီနော်ပရမတ်ရဲ့သဘောကိုသိလိုက်မှဝိပဿနာအဲ့တော့ပရမတ်ရဲ့သဘောကိုသိဖို့ဘာလို့ကြည့်လဲစောင့်ကြည့်ဘာလို့မလဲအဲနာရင်နာရာလေးကိုစောင့်ကြည့်လိုက် เอาอย่างเอานั้นก็ส่งขึ้นละทีไล่ได้อาการจารมาอาการมาคณิกะมรณะเนี่ยตันตติมรณะก็ด้วยคณิกะมรณะก็กุผิดกุผิดสกนะปอไล่ฉุบปอไล่ลุบนะปอไล่ฉุบปอไล่ม่องนะปอไล่ฉุบปอไล่ยิกนะปอไล่ฉุบปอไล่กุผิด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 หมดละอยู่ไล่ฉุบปอไล่ใช้ไล่ฉุบปอไล่อะไรคณิกะมรณะปรมัตถ์เนี่ยตัวตีตะเนี่ยไข่เนี่ยหลุดพ้นซะ ဖြစ်ပြီးရင်အဲ့ဒါဂုဖြစ်ဂုဖြစ်စကနဲ့ယကနဲ့မှောက်ကနဲ့ဖြက်ကနဲ့ဂုဖြစ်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 ခဏိကမရဏတတ်ချက်ဒါပရမတ်ရဲ့သဘောတွေပဲနော်နောက်တစ်ချက်နာရင်နာရာလေးစက်လိုက်ပေါ်နေတယ်ဟုတ်ပြီနော်အဲ့နာရာလေးစက်လိုက်ပေါ်နေတယ်ပေါ်နေတဲ့ဒါကဒါပရမတ်တော့တကယ်သူ့ရဲ့ပင်ကိုယ်သဘောအသာလေးစောင့်ကြည့်လိုက်တဲ့ခါကျနာနေတာလေးကလေဟောခဏတော့တိုးနာကျင်န
najin nama, ibu najin nama, zaza nen najin nama, tu subi rau najin nama, bibi nen najin nama, pomo pioraga, palau mama pionai, kanare ka, piang le piani de tuhoga, pubi pomo pioraga pubi do, sikti, aja ro kanagura papi nol, piang le ni la, nabong ji madu wene piang le ni bi suraga ara, perma ye tuho. Betul ya debo. Air cara mah kana galai piari nyangalai tui ni ni. Air cara tui ni raga temati ti. Tui ni raga. Air ibu mah metu bala. Piang le ni ramala. Mie mima sumpah dano. Mami mena sumpah bu. Mie naga temati ti. Sumpah raga temati enggak mah. Elu mami mie awsau cijusan raga tema wayama. Ari asyukan nak asyukan tepi ni dah tama tadi sedih bema mati anu naga tama tamati oh mungkin apa aku bani lah aja doma piang len ni dia terboleh gum ni lama hutan no metu bala oh piang len ni dah bala metu bala oh piang len ni dah bala kan naga piang le piade tengok petugas sumpah dah erau kan dah asyiknya ati Arau biora, alu miema arap cipet bu miende, arau biora. Aku lo, ya cipet. Begap ini begap dia malam itu, biora saya kalau apa yang ini biora, palalap cipet sih. Tule alau be biora maba, tule be siapa dia itu yang nabi do be korali, alu mama lu kai. Siapa?
အဲအရှင်များတို့အလုံးမလုံရင်အရှင်များတို့ပါဇက်ကဘာပြောမလဲဘာလာလာဖြစ်ဖြစ်ရှုဘာလာလာဖြစ်ဖြစ်ရှုအရှင်များတို့တပည့်တို့အရှင်များကိုယ်တိုင်ကလည်းပဲဖြစ်ပြမမြင်ဘူးသူတို့လည်းမမြင်ဘူးဒါလို့နဲ့စိုင်းပုတ်ကြီးအောက်ကနေသိမှာပဲဘာကြောင့်လဲဆိုအလုံးမလုံတာဘူးအလုံးမလုံတော့အဲ့ဒီခန္ဓာတွေကအသေးစိတ်ကိုသူမပြောနိုင်တော့ဘူးသဘောပေါက်လားဟဲ့ဒါကြောင့်မလို့အလုံးလုံးကြစမ်းမှာအလုံးလုံးက
mien haro. Oh, pria di kalau dulu sore, karena kalau dulu joro, payahu puji nyulare. Oh, mien suapya cisa, mien omulai dah, tidak omulai dah, hulai dah no. Payahu maju puji nyulare, payahu cinyu lili, payahu mahu dari mbioro. Payahu cinyu ro, payahu puyu dirabo. Payahu puyu diro, payahu mahu dari ku, yiji kunci mbioro. Siapa sih lah? Tajam semiaru di bilau korai tiaga li. Ku perita ku siri siri dah perita li terbaca bu. Tene lomlap ini tene. Lubi nyasi, yahan bi nyasi. Pria perita swesongya re turau kau ni deka. Hou in man i kau ilu cimuan madale. Eri tiaga kau lo tiaga. Aku ku siri siri dah perita kau once mau sur lakuk ti dera. Kenlo lal lakuk ti ma. Mana? Turun madegai, alu pinya, turun ini nanya pinya, jauh malu taruh konira mabu. Tuah mau belai. Solo jenaga kusi risi dia perintah kah mama de ma tau kayu ne ayam ni ne lupa dah. Tuah mau bino. Lu pinya si jahat pinya si pria pria cuanjen lima re pukuri kah ho ito ikong i lu cima madale di dia kau no daya lu sumpah. Tuah mau belai. Kerja pria ko, pedipa ko, suesung jare, turu kau ni ni, kau sang kau ni ni, tar ngabi kau sang kau ni ni, pisi cianun lo, apa main kan cido sade lo, main, tu apa belai? Kerja, ada piang len ni de, tebali ka, betul ya tebali, permaiya tebal, era oh, betul wala, oh piang len ya wala, aja mah permaiya mubai ni ku mien dua re, kajara mah, betul wala, oh piang len ni wala lo. Permaya tepoku pain-pain nenek ini sumpah je cahaya taka wibatana. Ada piang leh ni ragu mengira piang leh sura kah mielu lah mielu lah. Tada ada di sini dia. Tu mami ragu mienwa bilai. Naisa pinya di bezahana wadina. Baliu kalau sura lu, tetu jiwa dan tetu naisa pinya di bezahana wadina. Lakna ramanika wadina boda pinya. Tiada nak punya nama. Piang len ni dah terbalik kan? Tiada nak. Tapi biar nak naik itu malu pula. Aro piang len ni ragu mengira. Oh, mierre sura itu laba umla. Tadra di sini. Pau piangnya permak uti ro tak kaya di sini. Orda acang juga lu nale taro. Dan dia uti ke sate. Piang len ni dah siap ku mengira itu. Tadra di sini. Abang lain ni dah lihat, matu benda abang lain ni dah terbawa segera juga. Nenek naya kan ni lor tuh nara, nenek nara licau tuh nara di satu. Oh, cuma dah leti dia, satu dah leti dia. Abang lain ni lor piatwa rala, abang lain ni rala. Satu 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 abang lain ni dah lihat tini dekra piat desu dah julau mula. Pada di sini, kata tisya aku tido. Tekaya titinnya, tadra tekaya titinnya usi ke sate. Shusaya sudah pibya ku mimpi shunan lo, semua je chanan lo, tadra titinnya, osira titi senya. Siapa? Tajam, cangju tida nyenga, tandaya usi ke sahuta. Yang nanti dia nyenga, tekaya titi ku piu. Pibya mina nyenga. Tadra dedi ne, osira dedi ko petat dia. Siapa la? Ada jauh melu yoglu. Sugan siapa ko pan-pan ni ni nyenyi suraga nyambal nyale. Biar barilo. Cangju tiada ni. Nyambal nyale bale. Arab siapa piang le ni dah terbalik abatessa. Oh, piang le ni bala. Oh, mesti bala. Oh, piang le ni bala. Orang tu dobori bala. Orang nisan ni dari bala. Orang piang le ni bala. Semua je cah ni dari niaga.
အဲ့လိုပိုင်းပိုင်းနဲ့ဆုံးမြတ်ချက်ချနေတဲ့အတွက်ကြောင့်မလို့ဒိဋ္ဌိသုံးလုံးနဲ့ဝိသေကစ္စသုံးပါးဝိနကဆွန့်လွတ်ပယ်နေတာကအဲအဲ့ဒီတမှုရိယလေးတွေကင်းနေတာကသစ္စာပဲနဲ့ချက်ဒါကြောင့်ဖြစ်ပြလဲမြင်ဒိဋ္ဌိလဲပြောသစ္စာလဲတန်နဲ့ဖြစ်ပြလဲမြင်ဒိဋ္ဌိလဲပြောသစ္စာလဲတန် อิมินาปานัญญะเนนะตัมมานากะโตวิปัตตะโกพุทธะตาตะเนลัตตะตาโตลัตตะปะฏิฐานิยัตตะกติโกสุลาโตตาปันโนนามหติเนี่ยมัสสะเปียเอ้อสุลาโตตาปันโตเยชุนีเนี่ยนามรูปะปริสิทาจารย์พี่รอเจตสิมกุสรเปียยะแลเสร็จเยตะละท้องกว่า 68 สุลาตอดาบันชุนีโสดมาเตเตชะชะฮอดจาระมุเกเรดีโลสนิทตะจะชุบวายเนาะดีปกกว่าเตชะปอกตอดาบันตีมาหมกตอดาบันมติเกมาเตชะปอกตอดาบันตีไหนเนี่ยลั้นจ้องพอยောက်ลาราโกสุลาตอดาบันชุนีโหลขอเรสุลาตอดาบันเนี่ยมาโหลเปลี่ยนดีบวาเตชะปอกตอดาบันตีแม่ปกโกโหลပြောราบะရှင်းมะล่ะตบอบอกพี่เนาะ အဲ့တော့ဒုက္ခဗုဒ္ဓအလိုတော်ကြာစနစ်တကြတာကြိုးစားမြဲပွားများအထောက်ကြပါဆိုလို့တိုက်တွန်းရင်းနိုင်စေသွားလို့တော်ကြအောင်ဆိုဗျာအလုံးကိုယ်ကြီးချမ်းချင်းစေချမ်းချင်းဟရိယငလောကေခြေလင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလေဤဘဝဤခန္ဓာနဲ့ပင်အရိယပုဂ္ဂိုလ်ပုဂ္ဂိုလ်မြတ်သူတော်ကောင်းရတနာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ